မင်္ဂလာပါအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြ၍ဘေးကင်းကာအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့မေတ္တာမထားနိုင်သောခါဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်ဘုရားဟောဒေသနာအရဆိုရင်ယင်မဖြစ်သောတူဦးရီသောသားတယောက်အပေါ်မှာမိခင်ကအစွမ်းကုန်စောင့်ရှောက်ပြီးမေတ္တာထားသလိုမျိုးတတဝါအလုံးအပေါ်မှာလည်းတန်းတူမေတ္တာထားရမယ်လို့မေတ္တာတုတ်တံမှာတွေ့ရလိမ့်မယ်ဘုရားရှင်မှာကြားသလိုမျိုးမေတ္တာထားနိုင်မယ်ဆိုရင်တော့လောကကြီးကตายาနေမှာအမှန်ပဲအရေးကြီးတာကမေတ္တာထားသူကထားသလိုမေတ္တာခံသူဘက်ကလည်းမေတ္တာပြန်ရှိဖို့လိုတယ်ချစ်တာကိုပြောတာမဟုတ်ဘူးအကျိုးလိုလားတဲ့မေတ္တာပြန်ထားတာကိုဆိုလိုတာလောကမှာတော့သူ့မေတ္တာလဲကိုလိုခြင်းကိုမေတ္တာလဲသူ့လိုခြင်းရှိကြတာပဲအဲ့တော့မေတ္တာစစ်ဖြစ်ဖို့လိုတယ်မေတ္တာစစ်ပေးလို့ရပြန်ရင်လဲတန်ဖိုးထားတတ်ဖို့လိုတယ်အကျိုးကိုပြန်ပြီးတော့မျောလင်းလို့မဟုတ်ဘူးမေတ္တာထားတယ်ဆိုတဲ့လူတွေရဲ့ဘက်မှာကြာလာတဲ့အခါမှာလောကီလူသားတွေဘက်မှာဖြစ်တတ်တာကမေတ္တာပြက်လာတယ်ဆိုတဲ့စကားရှိတယ်မေတ္တာထားလို့မရတော့ဘူးဆိုတဲ့စကားရှိတယ်။ဒါကလည်းဘာကြောင့်လဲဆိုတာနောက်ပိုင်းမှာပြောပြမယ်။အကောင်းဆုံးကတော့မေတ္တာစိတ်ထားပြီးတော့နေနေတာဟာအကောင်းဆုံးပဲ။ထားနိုင်တယ်။သူဘလို့ပဲဖြစ်ဖြစ်ကိုမေတ္တာထားပြီးတော့နေမယ်။ဘာပဲဖြစ်ဖြစ်မေတ္တာပွားပြီးတော့နေမယ်။ဒါအကောင်းဆုံးပေါ့။လုံနိုင်ရင်အကောင်းဆုံးပဲ။အဲ့တော့ဒီနေရာမှာမေတ္တာနဲ့ပတ်သက်ပြီးပထမဆုံးနားလည်ထားရမှာကမေတ္တာထားတယ်ဆိုတာအတူရှိနေစရာမလိုဘူးဆိုတာပဲပြီးတော့ကိစ္စကြီးငယ်အကုန်လိုက်ပြီးတော့တာဝန်ယူနေစရာလဲမလိုဘူးဆိုတာပဲမေတ္တာဆိုတာသူကစိတ်ကလေးစေတသိက်ပေါ့လေအာရောဒစေတသိက်တစ်ဖက်သားအပေါ်မှာကောင်းကျိုးလိုလာတဲ့သဘောလေးအဲ့တော့တစ်ဖက်သားအပေါ်မှာမေတ္တာထားတာ ਨੇ တပြိုင်နဲ့သူတစ်ပါးစိတ်မချမ်းသာစေမဲ့အလုပ်တွေဆင်းရဲစေမဲ့အလုပ်တွေအကျိုးမဲ့စေတဲ့အရာတွေမပန်တီတော့ဘူးမပြုတ်မှုတော့ဘူးတပတ်သားအပေါ်အကျိုးပြုမဲ့အရာတွေဖန်တီးနေပြီမှာအမှန်ပဲဒီလိုနဲ့မေတ္တာတက်ခံရှိသူတွေကဘယ်သူမှတိုက်တွန်းစရာမလိုပဲနဲ့သူ့ရဲ့မေတ္တာအလုပ်တွေကိုအလိုလိုလုပ်နေမှာပဲတိုက်တွန်းစရာမလိုဘူးသူ့ဘက်ကမေတ္တာတက်ခံရှိပြီးသားသမားမလို့ဒီတော့အဲ့လိုမေတ္တာထားပြီဆိုတဲ့နေရာမှာလောကီဆိုတော့လေရှုပ်သားပဲအကောင်းဆုံးအဖြစ်ကတော့ပြောပြီးပြီမေတ္တာမပြတ်တာအကောင်းဆုံးမေတ္တာထားနိုင်ရင်အကောင်းဆုံးသို့ပေမဲ့ကိုနေတာလောကီပေါင်းလောကီပေါင်းဆိုတော့လူအမျိုးမျိုးနဲ့အထွေထွေဒါတော့ဒီမေတ္တာနဲ့ပတ်သက်ပြီးဖြစ်တတ်တဲ့ပြဿနာကအဲ့ဒီလိုမေတ္တာရှိပါတယ်ဆိုတဲ့သူကိုတကဘာလုံးကိုထန်ခိုင်ထားစေခြင်းတဲ့တချို့သောသူတို့ရဲ့အလိုဆန္ဒပဲအမှန်ကသူတို့ကိုယ်တိုင်သာဆိုရင်ဒီလိုနေရာမျိုးမှာတပတ်သားအပေါ်မှာဘလောက်မေတ္တာထားနိုင်မလဲဘလောက်စွမ်းနိုင်ပါမလဲဆိုတာကိုကြတော့ကိုယ်အတွက်ကိုဘယ်တော့မှထင်မစင်စားတတ်ကြဘူးဆိုလိုတာကကိုခြင်းမစားဘူးလို့ပြောတာအဲ့တော့တပတ်သူကမေတ္တာတော့ထားတယ်မေတ္တာတတ်ကြီးတယ်ခံရပြီခံလိုက်ရပြီခံလိုက်ရပါပြီဆိုဘာတွေပြောတတ်မလဲဆိုအာမေတ္တာထားလိုက်ပါခွန့်လွတ်လိုက်ပါအဲ့အဲ့စကားလွယ်လွယ်ပြောတဲ့သူတွေကိုသွားမေးခြင်းသူတို့မေတ္တာမထားနိုင်ကြဘူးခွင့်မလွတ်နိုင်ကြတဲ့သူတွေကမေတ္တာထားလိုက်ပါခွင့်လွတ်လိုက်ပါဆိုတဲ့စကားကိုတွင်တွင်ပြောတယ်အဲ့တော့ကိုချင်းမစားကြဘူးဒီတော့လူတယောက်ရဲ့စွမ်းဆောင်နိုင်ရည်ကိုထက်တွက်ရလိမ့်မယ်မေတ္တာရှိပေမဲ့ငွေကြေးမရှိတဲ့အခါငွေကြေးရှိပေမဲ့ခန္ဓာကိုယ်ရဲ့စွမ်းနိုင်မှုအားနည်းတဲ့အခါအဲ့တော့ခန္ဓာကိုယ်စွမ်းနိုင်မှုရှိရင်လေသူအလန့်မမီတဲ့အခြေအနေမှာရှိနေတဲ့အခါမြတ်တာရှိတိုင်းခန္ဓာကိုယ်မလိုက်နိုင်ဘူးလို့အဲ့တော့အနည်းဆုံးတော့မြတ်တာတက်ရှိသူတယောက်ကသူ့ပတ်ဝန်းကျင်လေးကိုတော့အားရစေတာအမှန်ပဲအများကြီးသူမလုံနိုင်ပေမဲ့သူ့ပတ်ဝန်းကျင်ကိုသွားကြည့်လိုက်ရင်ပတ်ဝန်းကျင်ဟာသူ့ကြောင့်သာယာနေတယ်ဒီတက်စွမ်းနိုင်ရင်သူ့အယက်ဒေတာကိုအကျိုးပြုတယ်သို့တော်လည်းပဲသူ့မှာလည်းလောကီလူသားဆိုတော့လောကရန်နဲ့သူ့မှာလည်းစိတ်ခံစားမှုနဲ့သူရဲ့စိတ်အခြေအနေအမြဲတမ်းကြည်မနေနိုင်ဘူးဒါကိုနားလည်ရမှာ
Erilu amiara macinai de luda tabawa ku nale tabiro tumyatago kanyuretu erilu lumiurega mamiya onsang biro kane dajare. Turu gumyata biro tuma belo se kansamu miashini male kakeri miashini mala sore ayago tijen au matijen onsang le. Nyene yen au mamiyen jen onsang biro song kane dajare. Belo chene be pene ne eri. Nyedata shida tuko, turuga zu kong kaine, zu kunyi kaine, zu layo kaine. Ara pshinang bamala, kuna gojen sa biro san saji, gozo pshinang bamala. Gojen sa zi li da shi me so yin, o tu so yin o amyeta nang bamala lo, nang shen bi tui bi jama be. Amanda ya ga, ya ya ma, atang da shi re so la be. Atang da ta bobi padu ma matan nang. Nau biasa nara khusi deh, raga nyata pira tuhgo, nyata si barai suroma, ari lu boma tata anai uniramyo, amyo myo to sisinya murego, tamyo bi tamyo, mayo nai ang pini ramyo, ayaya go tawen si tu lomyo sasang kaya ramyo, erari kaya dade. Irom nyata lobe, joshi deh kuto sikit khusi deh, raga ubeka. ที่เราไม่ได้ท้าดูรู้เย่กูต้องใช้ไม่เปลี่ยนเสียเลยยุ่ยเฉยเสียก้าอุปการท้าไล่พี่รอตัดเด็ดตัดขาดขามาตะขาโกงกันเนี่ยโกงไปการด่าเลงโกงไปอุตส่าห์ชีเร่ลุลิลูชูท้าไล่ด่าไปเออที่รู้ลิลูชูท้าไล่เดียขามาเลยอภิเษกขันยาเปียโยท้าตัดแต่เช้าเนี่ยบ่เออโลกาการอไทยเนี่ยเลยไทยเนี่ยเลยลุบยอมมาเบ้ท้าเลยท้าเร่ลุบยอมมาเบ้ เองนี่เลยเองนี่เลยลูกพี่ออกมาเว้ยปลุกนี่นี่พี่ออกมาลูกบุที่เราเช่าเดี๋ยวเว้ยพี่ออกพี่ปลุกเว้ยสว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 ยตู้บอกวันตู้เปลี่ยนไปนี่เรตู้เย่อบอจะทำอะไรเปลี่ยนไปนี่เรตู้เย่อบอมาหรอสับปีรอดวันตู้มาทำอะไรได้มาเว้ยที่เราอุปการพี่เลยยาเลยนั่นเลยทายมาค่ะอาจูมาพี่เว้ยเนี่ยอุปการพี่เลยทำมาหูผู้สุดาเว้ยตู้ก็มีแต่ละคำทำมาสุดอาจูพี่เบบี ในตลอดเดือนก็ลงเป็นบีบีตัวเย่มโนกรรมยึดตาเรียววิจิกรรมยึดตาเรียวกายกรรมยึดตาเรียวตัวอกงต้องชาบีตัวบีถ้าเป็นแม่ตัวพ่อมาวันดูดีแบบยันบีเลยพี่ตานารีแบบยันบีเลยสุดโลไปดูมาไม่ค้านไหนบุบอไอ้ลูกพี่เดียวขามโยจารอไม่เช่นไหนโดเรอตั้งอตาที่พี่ตานารีปาลาเรอขามาลุชาไลตาเบอเราพี่อาจารย์กูรังกูก็สมารุเมียยังพี่มาดันบีลูกมาเกิดอาศัยเด เจ้ามาดันโซรากะตูบาบิโอบิโอตูบาลโลโลอดีมามาพิวเป็นเนี่ยอุปการพิวบีรอท่ารอดะเราโกบอมากังโจมาพิวรอบุโซโลเช่นเนี่ยเนี่ยตาท่าโลไม่ยารอบุมาพิวเป็นลารอบุโซเนี่ยอุปการท่าลายาเรลูกพี่อาจารย์นับว่าอุปการเนเนเลเอเรแต่เจ้าโลกาโจโกเจ้าตานะสังยาบะโกโกโกวันดูดอมาพิเจเน วันดูปีลาบีจะทำอะไรปีลาบีส่วนอุปการพิวบีรอนีบ้าก็กูต้องมาเปียบ้าบุหรอแต่ยานาตัวบ้างตัวเราเก่าโน้เลยพี่มาสุดยาลีบ้ากูมีอาตาสว่าเจนต้องนั่งอยู่ไม่มีพ่อมาวันดูมาปีเอาเนื้อจ้ากะอันนี้โลกากูมีตาเจนเจ็บปีนั่งพี่กังจูสังเวียนนั่งเดือดตุลีพี่ป้าสิอาลงเอเจนพี่ช่วยเอาเมียจ้าป้าสิ